ီးခဲ့တဲ့တလကမှစားပြီးတော့တရားကိုစားပြီးတော့မောင်းတင်ပြီးဆွဲတာဆွဲတဲ့ခါမှလည်းတကယ်တမ်းမပြီးဘူးပေါ့နော်အကုန်မပြီးဘူးဆိုတော့နီးတဲ့ခါကျတော့သူ့ကိုဆွဲကြည့်ပါလားလို့ဟိုဖြစ်ဝင်ဆွဲကြည့်လို့အဆင်ပြေတယ်ဆိုရင်တော့နှစ်ယောက်ပွဲလို့အောင်တယောက်ထဲမလို့တော့ဆိုရင်အဲ့လိုလုပ်ပြအဲ့ဒါမှသူကလည်းစဆွဲတာအဲဆွဲလာတဲ့လက်ရဒါကအခုအနေနဲ့တော့သဘောကျတယ်ဒါသူရဲ့ပထမဆုံး first experience အနေနဲ့သူဆွဲလာတဲ့ကားတွေကိုသဘောကျတယ်အဲ့ဒါနဲ့ပဲနှစ်ယောက်ပေါင်းပြပြသွားတယ်အဲ့ပြပွဲရက်ကအရင်နီးလာတော့သူကဒီဂယ်လရီရဲ့နေပြီးတော့ညီမလည်းဖုံးဆက်တယ်လေနှစ်ပတ်လောက်ပဲလူတော့တယ်ပေါ့ဆိုတော့အစင်းနဲ့မဖြစ်တော့သူ့ရဲ့ကားလေးတွေဝိုင်းခွေနေအဲ့ယောက်ျားတကားနှကားလောက်ဆွဲကြည့်ပေးပါဗောအစင်းပြင်းလဲဆိုတော့တိုက်တွန်းတာနဲ့အဆွဲပြစ်တာပြပွဲနာမည်လည်းထွေထူးတော့မဟုတ်ပေါ့ SM3 ဆိုတာအကိုတို့ရဲ့တမီးကြီးကတတူးလဲဆိုတမီးပေါ့သူ့နာမည်အတူပေါ့ဟိုဒါလေးတွေလည်းအကိုတို့နှစ်ယောက်ကနေပေါ့ပေါင်းပြီးထွက်လာတဲ့ဒီကားလေးတွေဆိုတာနှစ်ယောက်လက်ရနှစ်ယောက်လက်ဆိုအောက်ခံပကြီးကားဆိုရင်အကိုရဲ့ပကြီးအပေါ်ကသူ့ရဲ့ဟိုဒက်ကိုရေးရှင်းနေပေါ့ဒါမျိုးနှစ်ယောက်ပေါင်းပြီးတော့ထွက်လာတဲ့ပကြီးကားတွေဟိုတမီးကြီးနဲ့တင်စားလိုက်တဲ့သဘောပဲပေါ့နော်ကြည့်ဆွဲတော့အမမျိုးသားဟိုနည်းနည်းပပသူကဆွဲနိုင်လိမ့်မယ်လို့ထင်တယ်။အားလည်းရောသားဆွဲကြည့်ပါလားဆိုတော့ဆွဲလို့ဖြစ်ပါမလားမသိဘူးဆိုပြီးတော့ပြောပြီးတော့အမအင်းဆွဲမယ်ဆွဲမယ်ဆိုပြီးတော့ဆိုပြီးတော့အဲသူကပကြီးကကမ်ဘက်တစ်ခုချပီးတယ်။အဲနေကြာကားလေးနေကြာကားလေးကိုချပီးတယ်။အားချပီးတော့အမအဲ့ဒါလေးကိုဆွဲမယ်ပေါ့ဆိုပြီးတော့ဆုံးဖြတ်လိုက်တာပေါ့ကတော့အကိုလုတ်တဲ့အလုံးတော့ကိုလိုက်တယ်ဟိုအကိုပွဲတွေပါရင်တော့ပြပွဲတွေပါစီစဉ်ကူညီပေးတယ်ဒီလောက်ပဲဒါပေမဲ့ထဲထဲဝင်ဆွဲတယ်ပြည်တယ်ဆိုတာတခါမှမရှိဘူးသူကအကိုကတော့ဆွဲတယ်ဘာလို့ဆိုပြီးပြကန်းအကိုကထိုင်ရင်းလန်းလန်းနဲ့အဲ့လိုပဲပြည်စရိုင်းနဲ့လည်းထိတွေ့ဒါများလာတော့နောက်ကျတော့ခုကိုယ်တိုင်ပြည်ကိုဆွဲပြသွားတယ်ပြလေးရလေသူကဒီကောင်လေးကဝိညာဉ်လေးပေါ့နော်ဝိညာဉ်လေးတွေပေါ့အဲ့ဝိညာဉ်လေးတွေကိုဟိုအောက်ကအခံကြတော့သူကမိတ်ကပ်ရောင်လေးသုံးထားတယ်မှာမိတ်ကပ်ရောင်ဆိုတော့ဒီမိန်းကလေးငငယ်လှလှပပမော်ဒယ်လေးပေါ့နော်အဲ့သူကသူ့ရဲ့ဝိညာဉ်လေးကိုအမအပေါ်ကနေပြီးလိပ်ပြလေးထပ်ပြီးတော့တင်ထားတယ်ဒါအရကိုတို့ရဲ့ပထမဆုံးဟိုကိုယ့်ရနဲ့ကို motivate လုပ်တဲ့ပွဲပဲဟိုအများမန်နေဂရကြပြာပွဲလုပ်တယ်ဆိုရင် public အတွက်ကိုတိတ်မမျော်ဘူးဒါအမှန်တိုင်းပြောပြတာပဲဆိုတော့ကိုတို့လက်ရ public ပေါ်မှာအများကြီးချပြလို့ရတဲ့အနေထားလဲလူသေးတယ်ပကြီးကားရဲ့အရေးအတွက်ကောသူ့ရဲ့အရေးသူ့ရောလူသေးတဲ့အတွက်ဒါကတော့ကိုယ့်ကိုပထမဆုံးစလှမ်းတဲ့ကိုယ့်ကိုပြန်ပေးတဲ့ motivation ပါပဲအဲနောက်ပိုင်းကတော့လုပ်ဖြစ်မှာချင်းသေးတယ်ဘာလို့ဆိုတော့ဒီတစ်နှစ်ကိုတစ်ချိန်နှစ်နှစ်ကိုတစ်ချိန်တော့ဟိုစူးစမ်းပြီးလုပ်မယ်လေအဲ့ဒါပဲအဲ့ဒါစိတ်ကူထား